ဒီဗီဒီယိုမှာကျွန်တော်အခြေခံသင်္ချာလေ့လာတဲ့ဒီကျောင်းသားကျောင်းဒီအတွက်လုံးဝကျွန်တော်တို့မဖြစ်မနေသိထားရမယ့်ဒီ number system ကိုရှင်းပြမယ်နော်အဲ number system မှာရှိရဲ့ gain တွေအကြောင်းပေါ့နော်အဲ number system ဆိုတာ gain တွေရဲ့စနစ်တွေပြောနေတာနော်အဲ number system လို့ပြောလိုက်ရင်ဒါရေဦးရအားဖြင့်နော်သိထားရမယ့်အချက်ကလေးတွေရှိတယ်ပေါ့နော်အဲ့တော့ဆက်ပြီးတော့တွေ့ရတာ natural number natural number ဆိုတာအလုံးသိပြီးသားဖြစ်တယ်တဘောကဂိမ်းညာပေါ့နော်တဘောဂိမ်းတွေကိုကျွန်တော်တို့ဒီမြန်မာပြည်ရဲ့အသင်ကိုဒီစနစ်အောက်မှာเนาะ natural number ကို1အနေနဲ့ဆက်ပြီးတော့ရှင်းတော့ပါတယ်เนาะ counting လုပ်တယ်ပေါ့နော် 1, 2, 3, 4, 5, and so အစက်ကလေးတွေချလိုက်เนาะဆိုလိုတဲ့အတိပ္ပယ်ကတဘောဂိမ်းညာကို1ကနေဆက်ပြီးတော့အဆုံးမရှိရှင်းတော့လို့ရတယ်အငယ်ဆုံးတဘွားကင်းလို့မင်း1ပေါ့နော်အကြီးဆုံးဆိုတာမရှိဘူးတစ်ကနေစပြီးအဆုံးမရှိကြောင်းကျွန်တော်တို့ဟိုရွတ်တ်နိုင်တဲ့အတွက်ကြောင့်မလို့အကြီးဆုံးတဘွားကင်းဆိုတာမရှိပါဘူးနော်နောက်တစ်ခုပြောချင်တာကျွန်တော်တချို့သောဒီနိုင်ငံသားစာအုပ်တွေမှာဒီ natural number ကိုနော် 0 ကနေစပြီးတော့ရွတ်တ်တာမျိုးတွေလည်းရှိတယ်နော်အခုကျွန်တော်တို့မြန်မာပြည်ရဲ့သင်ယူစနစ်အောက်တော်တော်များများနိုင်ငံတွေမှာဒါ natural number ကိုဝမ်းကနေပြီးဆက်ပြီးတော့ရည်တွက်ပါတယ်เนาะဒါကျွန်တော်ဖတ်ဘူးမြင်ဘူးလို့ဒါပြောပြတယ်เนาะဟုတ်ပြီနောက်တစ်ခု integer เนาะ integer ဆိုတာဂိမ်းပြည့်ဒီအဲ့ဒီဂိမ်းပြည့်နေမှာဘာတွေပါမလဲဆိုတော့เนาะအပေါင်းဂိမ်းတွေပါမယ်အနှုတ်ဂိမ်းတွေပါမယ်တုံညပါမယ်เนาะဒါဒီလိုမျိုးပေါ့เนาะဟောပေါ့အလင်မှာတော့0เนาะညာဘက်ကိုသွားရင် one, two, three, four, and so on. ဟောပြီးပြီးတဲ့အခါမှာ0ရဲ့ဘယ်ဘက်မှာအနှုတ်ဂိမ်းနေ -1, -2, -3, -4 ဟောပြီနော်ဒါအဲ့ဒီလိုလေးရှိတယ် integer မှာအဲ့တော့ဒီမှာ comma ကုတ်ပြီးတော့အဆက်ကလေးတွေချလိုက်တယ်ပေါ့နော်ဒါဝင်ကျွန်တော်တို့က integer လို့ခေါ်တာနော်အဲ့တော့ negative တွေ positive တွေပြန်ခွဲပြီဆိုရင်နော် 0 ရဲ့ဟောဒီလက်ဝဲဘက်မှာရှိတဲ့ကောင်က negative integer ဖြစ်တယ်အောက်မှာ negative integer အဲ့တော့ negative 1 negative 2 negative 3 comma ကုတ်လိုက်မယ် negative 4 comma and so on ဘယ်ဘက်ကိုသွားမှာနော်အဆုံးမရှိသွားမှာဘယ်ဘက်ကိုဟောပြီနော်နောက်တစ်ခု positive integer positive integer ကြတော့နော် 1 ကနေစမယ် 1 2 3 4 comma and so တနည်းအားဖြင့် positive integer အပေါ်မှာလေ့လာခဲ့တဲ့ကျွန်တော်တို့ natural number နဲ့အတူတူပဲနော်ဟောပြီနောက်တစ်ခုကကျွန်တော်တို့ဒီမှာကျွန်တော်တို့စဉ်းစားကြည့်နော်စဉ်းစားသုံးသပ်ကြည့်ကြည့်ပါနော်integer မှာတော့0ပါတယ်အပေါင်းဂိမ်းပါတယ်အနှုတ်ဂိမ်းပါတယ် negative integer ခွဲတော့အပေါင်းဂိမ်းမပါဘူး positive integer ခွဲတော့အနှုတ်ဂိမ်းမပါဘူးအဲ့တော့ဒီ negative နဲ့ positive နဲ့မှာအပေါင်းဂိမ်းနဲ့အနှုတ်ဂိမ်းနေပါဒါပေမဲ့0ကြီးကိုဖယ်ထားတယ်နော်အဲ့တော့0ကအပေါင်းဂိမ်းလားအနှုတ်ဂိမ်းလားဆိုတော့သိဖို့လိုတယ်အဲ့ဒီ0ကအပေါင်းဂိမ်းလည်းမဟုတ်ဘူးအနှုတ်ဂိမ်းလည်းမဟုတ်ဘူးနော်အင်္ဂလိပ်လိုပြောရရင် 0 is neither positive nor negative နော် 0 က positive လည်းမဟုတ်ဘူး negative လည်းမဟုတ်ဘူး 0 ကဂိမ်းစစ်မြင်းရအလဲတက်တဲ့မှာနေရာယူထားတဲ့ဂျားနေဂိမ်းတစ်လုံးဖြစ်ပါတယ်เนาะ 0 ကဂိမ်းစစ်မြင်းရအလဲမှာဘယ်ဘက်မှမလိုက်ဘူးနေရာယူထားတဲ့ဂိမ်းစစ်မြင်းရအလဲတက်တဲ့မှာနေရာယူထားတဲ့ဂိမ်းတစ်လုံးသူ့ကိုဂျားနေဂိမ်း neutral number လို့ခေါ်တယ်เนาะ neutral number အဲ့တော့ 0 ကဂျားနေဂိမ်းဖြစ်တယ် neutral number เนาะအဲ့တော့ဒီ neutral number ဒီ0ဖြစ်ပါတယ်ဂျာနေဂိမ်း positive လည်းမလိုက်ဘူး negative လည်းမလိုက်ဘူးเนาะနောက်တစ်ခုမှတ်ထားရမှာ0ဒီအပေါင်းလည်းမဟုတ်ဘူးအနှုတ်လည်းမဟုတ်ဘူးဒါမှမဟုတ် negative integer positive integer ကြီးထဲမှာထည့်ပြီးတော့ကျွန်တော်တို့မရည်တွက်ပါဘူးเนาะဟုတ်ပြီနောက်တစ်ခုက even number เนาะ even number ဆိုတာကစုံဂိမ်းပေါ့ဗျာเนาะ even number ကိုဘာသာပြန်ရင်ကျွန်တော်တို့စုံဂိမ်းလို့ခေါ်တယ်။စုံဂိမ်းဆိုတော့ကျွန်တော်တို့ကနော်နှစ်နဲ့စားလို့ပြတ်တဲ့ကောင်ကြီးပေါ့နော်။ဒီနှစ်နဲ့စားလို့ပြတ်တဲ့ကောင်ကြီးဘာလို့ခေါ်လဲဆိုတော့စုံဂိမ်းလို့ခေါ်တယ်။နော်။န
နဲ့စားလို့ပြောတဲ့ဂိမ်းတွေကိုစုံဂိမ်းလို့ခေါ်တယ်အဲ့ event number မှာဘာတွေပါမလဲဆိုတော့ event number မှာ2 4 6 8 10 11 sorry 12 and so 4 4 6 8 10 12ပေါ့နော်စသည်အားဖြင့်အဲ့လိုဟာတွေ event number လို့ခေါ်တယ်ဟုတ်ပြီနော်နော်ဒီဒီနားလည်မှတင်နေနော် event number စုံဂိမ်းနေဟုတ်ပြီအဲ့တော့သူ့မှာဘာတွေရှိုံးမလဲဆိုတော့ဒီ event number မှာစုံဂိမ်းလို့ပြောလိုက်တာနဲ့အပေါင်းလည်းဖြစ်နိုင်တယ်အနှုတ်လည်းဖြစ်နိုင်တယ်နော် positive event negative event မပြောထားဘူးအဲ့တော့0ပေါ့နော်အဲ့တော့ဒီဘက်မှာ negative 2 negative 4နော်အဲ့လောက်ပဲကျွန်တော်ပြောတော့မယ်နော်ဒီလောက်ပဲပြောတော့ဟုတ်ပြီနော်ဒီတိနားလည်မယ်ထင်တယ်နော်ဟိုဒီဘက်ကျွန်တော်ဆက်မရေးတော့เนาะကျွန်တော်ဒီဘက်မှာ event number ကိုရေးတာများပါเนาะနည်းနည်းစားလို့ပြတ်တဲ့ကောင်တွေကိုစုံဂိမ်းလို့ကျွန်တော်တို့ကခေါ်တာเนาะဟုတ်ပြီကဲနောက်တစ်ခုကကြတော့ positive event number เนาะเนาะ positive event number positive event number ဆိုတော့အပေါင်းစုံဂိမ်းနေပေါ့เนาะဘာလဲဆိုတော့အပေါင်းစုံဂိမ်းနေအပေါင်းစုံဂိမ်းနေဆိုရင် 2,4,6,8 and so positive event number လို့ဒါတွေနော်အပေါင်းစုံဂိမ်း0စုံဂိမ်းထဲမှာထည့်မယူနော် sorry ဒီစုံဂိမ်းထဲမှာစုံဂိမ်းလို့ပြောလိုက်ရင်တော့အဲ positive event number ရော negative event number ရော0ရောအကုန်ထည့်ရည်တယ်ဒါပေမဲ့ဒီ positive event number တော့ကျွန်တော်တို့0နဲ့ negative event number ထည့်မယူ 2,4,6,8 ဒီလိုမျိုးပဲကျွန်တော်သွားနော် positive event number အပေါင်းစုံဂိမ်းကြီးပေါ့နော်အပေါင်းစုံဂိမ်းကြီးပေါ့နော်နားလည်မယ်နော်အပေါင်းစုံဂိမ်းကြီးဟုတ်ပြီဒါဆိုပြီးတဲ့အခါမှာကျွန်တော်တို့ဘာရှိသေးလဲဆိုနော် negative event number နော် negative event number negative event number ဆိုတော့အနှုတ်စုံဂိမ်းကြီးအဲ့တော့အနှုတ်စုံဂိမ်းကြီးဆိုရင် minus 2 minus 4minus 6 and so on ဟုတ်ပြီနော်ဒါလည်းမထင်နဲ့ပြီးတော့ odd number မာဂိန်းနေနော် odd number ဆိုတော့မာဂိန်းနေမာဂိန်းလို့ပြောလိုက်ရင်နော်ကျွန်တော်တို့ဘာပါမလဲဆိုတော့ minus 1ဒီဘက်တော့သွားရင် minus 3 minus 5 and so onဟုတ်ပြီဒီဘက်မှာကြာတော့เนาะ1 3 5 and so เนาะဟုတ်ပြီเนาะနားလည်မထင်နဲ့ဟုတ်ဟုတ်ပြီအဲ့တော့ဒီကျွန်တော်တို့ဒီမှာအမ်ဒီ all number ထဲမှာ0ကိုထည့်မယူ even number ထဲမှာပဲ0ကိုထည့်เนาะအဲ့တော့မေးခွန်းလေးတစ်ခုမေးရရှိရပါလဲဆိုဒီ0က even number ဖြစ်လားဗောเนาะတော်တော်များများမေးရအဲ့တော့ကျွန်တော်တို့ကဒီ0က event number ဖြစ်လာလို့မေးတဲ့မေးခွန်းကဒါတတ်မှတ်ချက်ထားတဲ့လူပေါ်ပဲမူတည်တယ်ပေါ့နော်ဒီအကြောင်းအရာကိုဟာလာဒီတတ်မှတ်ထားတဲ့လူသူ့ပေါ်မှာပဲမူတည်တယ်တနည်းအားဖြင့်မေးခွန်းတစ်ခုတော့၎င်းဟာလာဒီလိုမျိုးပေါ့နော်စုံဂိမ်းတွေပါဝင်တဲ့ထည့်အစုတဲကိုပေါ့နော်ကျွန်တော် 0 ကိုထည့်ထားမယ်ဆိုရင်အဲ့ဒီ0ကစုံဂိမ်းဖြစ်တယ်နော်အဲ့တော့ဒီဘက်မှာဆိုရင်ဗျာစောစောကကျွန်တော် event number မှာတော့ကနော်ဟောဒီမှာ event number မှာတော့ကဒီမှာကြည့်ကြည့်လိုက်စုံဂိမ်းတွေပါတဲ့ထဲကိုကျွန်တော် 0 ကိုထည့်ထားလိုက်တယ်အဲဒီမှာကျွန်တော် comma လေးကုတ်ဖို့ကြံတယ်เนาะအဲဆိုရင်ဒီ0က event number ပေါ့စုံဂိမ်းဒီလိုမျိုးတတ်မှတ်တယ်เนาะအဲ့လိုမဟုတ်ဖဲနဲ့เนาะအဲ့လိုမဟုတ်ဘူးဆိုရင်ကျွန်တော်တို့0ကိုစုံဂိမ်းလို့ပြောလို့မရเนาะဒီလိုမျိုးလည်းရှိတယ်တတ်မှတ်ချက်ကเนาะအဲ့တော့0ကတော့လုံးဝမာဂိမ်းတော့မဖြစ်ဘူးเนาะဟိုကနှစ်နဲ့စားလို့ပြတ်မှာဒါစုံဂိမ်းလို့ပြောတာเนาะဟုတ်ပြီနော်အဲ့တော့0ကိုကျွန်တော်တို့မာဂိမ်းထဲမှာထည့်ပြီးတော့မရည်တွက်ပါဘူးနော်ဟုတ်ပြီနောက်တစ်ခါ positive odd number positive odd number ကြီးကြည့်အောင် positive odd number ရဒီလဲဆို 1,3,5,7, and so positive odd number ဟုတ်ပြီနော်ပြီးတော့ negative odd number negative odd number -1, -3, -5ကောမအန်ဆိုဟုတ်ပြီနော်နောက်တစ်ခုကျွန်တော်တို့
prime နာမှာ prime နာမှာဆိုတော့တုတ်ထကိန်းတုတ်ထကိန်းကိုဘယ်လို define လုပ်လဲဆိုတော့เนาะတစ်နှစ်သူကိုယ်တိုင်မှအပအခြားဘယ်ကိန်းထဲမှာစားရမပြတ်တော့တစ်ထက်ကြီးရဲ့ gain ပေါ့เนาะအဲ့ဒါတွေကိုကျွန်တော်တို့ prime နာမှာလို့ခေါ်တယ်အ prime နာမှာဆိုတာဒါဆိုရင် 2 3 5 7 11 comma and so onတနည်းအားဖြင့်ဒီကောင်းတွေကိုစာကွက်ကိန်းရှင်းလိုက်ရင်ဂိမ်းတစ်ခုစီကိုเนาะဖတ်တာနှစ်ခုပဲရတယ်เนาะဖတ်တာနှစ်ခုပဲရတဲ့ကောင်းတွေကို prime number လို့ပြောလို့ရတယ်เนาะပြန်ပြောမယ် prime number ဆိုတာတစ်နှစ်သူကိုယ်တိုင်မှအပအခြားဘယ်ကိန်းထဲမှာစားရမပြတ်တော့တစ်ထက်ကြီးတော့ဂိမ်းဖြစ်တယ်เนาะအဲ့တော့သူကဖတ်တာနှစ်ခုပဲရှာလို့ရတယ်အောက်မှာမြင်နေရတဲ့ဟာ composite number composite number ဆိုတာဘာလဲဆိုတော့ကျွန်တော်တို့စာဖွဲ့ဝင်ဂိမ်းကိုပြောလို့ရတယ်เนาะကွန်ပိုစစ်နံပါတ်ဆိုညီမလို့စာဖွဲ့ဝင်ဂိမ်းဆိုပြီးပြောလို့ရတယ်เนาะအဲ့တော့စာဖွဲ့ဝင်ဂိမ်းဆိုတာဘယ်လိုဟာလဲပေါ့เนาะတနည်းအားဖြင့်ကျွန်တော်တို့ prime နံပါတ်မဟုတ်တဲ့ဂိမ်းတွေကိုပြောချင်တာเนาะ prime နံပါတ်မဟုတ်တဲ့ဂိမ်းတွေအဲ့တော့ဘယ်ဟာလဲဆိုတော့ကျွန်တော်တို့4တို့เนาะ4 4ဖြစ်မယ်နောက်တစ်ခါ6ဖြစ်မယ်နော်4 over dash ရရင် 2 multiply 2ဟာလား1 multiply 2ဆိုတော့1 2 4ဆိုတော့3ခုအဲ့တော့4ရယ်4ရယ်နောက်တစ်ခါ h2 နော်ပြီးတော့ကျွန်တော်တို့3 3 19လीဆိုတော့9လို့ဟာလားတရားတယ်အန်ဆုံးအစရှိတာတွေ composite number လို့ခေါ်တယ်စာခွဲဝင်ဂိမ်းများပါတနည်းအားဖြင့်စာခွဲဂိမ်းနှစ်ခုတက်ပိုးရှိရကောင်းတယ်နှစ်ခုတက်ပိုးတဲ့ဟာတွေအကုန်လုံး composite number လို့ခေါ်တယ်နောက်တစ်ခုက whole number whole number ကတော့အကုန်လုံးတည်ပြီးသားဟာပဲเนาะ0ကနေစပြီးတော့ရွတ်မယ်0ကိုထည့်လိုက်တယ်ပြီးတဲ့အခါမှာနောက် 1 နဲ့ train number ကိုကတ်လိုက်တယ်ပေါ့เนาะ3 4 5 and so เนาะဒါကိုကျွန်တော်တို့က whole number လို့ခေါ်တာเนาะ whole number ဆိုတော့အပြည့်ကိန်းများပေါ့ဟုတ်ပြီနော်ဟုတ်ပြီ Okay now ဆက်လေ့လာမယ့်ကောင်းလို့ရှိနေပြီเนาะ rational number เนาะ rational number ကတော့ပိုင်းဂိမ်းနဲ့ဖော်ပြလို့ရတဲ့ကောင်း0လည်းပါတယ်เนาะမှာ1 over 2ဆိုပါလို့เนาะ3 3 over 5ပြီးတော့ decimal 3.25 3 negative 3အန်ဆုံးဒါတွေကို rational number လို့ခေါ်တယ်နော်နောက်တစ်ခုအထူးမှတ်ထားမှာ rational number ကအဲ sorry ကျွန်တော်ပြန်ရှင်းပြမယ်နော်ကင်မရာအပေါ်မရိုက်မိလိုက်လို့နော် rational number က0ရဲ့1 over 2ရဲ့3 3 over 5ရဲ့ 3.25 3တို့ minus 3တို့အဲ့ဒါတွေနောက်တစ်ခုအထူးမှတ်ထားမှာ rational number ဆိုတာ p by q ဆိုတဲ့အပိုင်းကိန်းပုံစံပေါ့နော် rational number ဆိုတာp by q ဆိုတဲ့အပိုင်းကိန်းပုံစံအဲ့ဒီမှာ q က not equal to 0တုံညာနဲ့မညီဘူးဟုတ်ပြီနော်နောက်တစ်ခုသူ့မှာ terminating decimal ရှိတယ်ပြီးတော့ recurring decimal ရှိတယ်ပြန်ထက်တဲ့တသမနော်မပြတ်တဲ့ကောင်းနေနော်ပြီးတဲ့အခါမှာ terminating decimal လို့ခေါ်တဲ့တသမပြတ်တဲ့ကိန်းနော်နောက်တစ်ခါဒီ p over q ပုံစံရှိတဲ့ကောင်းအဲ့ဒါတွေအကုန်လုံးကျွန်တော်တို့ rational number လို့ခေါ်တယ်နောက်တစ်ခု irrational number เนาะ irrational number မှာကြတော့เนาะဘာတွေရှိမလဲဆိုတော့တနည်းအားဖြင့် rational number မဟုတ်တဲ့ကောင်တွေပေါ့เนาะဘာတွေလဲဆိုတော့ root 2တို့ root 3တို့အဲ့ဒီကောင်เนาะပြီးရင် cube of 4တို့เนาะပြီးတော့ pi တို့เนาะပြီးတော့ e တို့ဟာလားအန်ဆုံးအစရှိတဲ့ဟာတွေ irrational number လို့ခေါ်တယ်ဟုတ်ပြီเนาะနောက်ထပ်မေးခွန်းလေးကတော့အပေါ်ကမေကွန် sorry နောက်ထပ်ခေါင်းစဉ်လေးက real number ဂိမ်းစစ်ညာပေါ့နော်ဂိမ်းစစ်ဆိုတာဒီ rational နဲ့ irrational နှစ်ခုပေါင်းထားတာပေါ့နော်အဲသူ့ကိုပြောရမယ်ဆိုရင်နော်အင်္ဂလိပ်လိုပဲရေးလိုက်တော့မယ်နော် the abut all number all number are called
နော်ရီးရဲနဲ့မှာပေါ့နော်ရီးရဲနဲ့မှာအာအပေါ်မှာရှိတဲ့ဂိမ်းတွေအကုန်လုံးရီးရဲနဲ့မှာဂိမ်းစစ်များလို့ခေါ်တယ်တနည်းအားဖြင့်ရီးရဲနဲ့မှာဆိုတာနံပါတ်လိုင်းတစ်ချောင်းကိုပြောလိုက်တာနဲ့အတူတူပဲနော်နံပါတ်လိုင်းတစ်ချောင်းကိုပြောလိုက်တယ်ဆိုတော့ဒီနံပါတ်လိုင်းပေါ်မှာကြိုက်တဲ့နေရာကိုအမှတ်ကလေးချအဲ့ဒီအမှတ်ကလေးရဲ့တန်ဖိုးတိုင်းတန်ဖိုးတိုင်းဟာရီးရဲ့နံပါတ်တွေဖြစ်ပါတယ်เนาะအဲ့ဒီအမှတ်ကလေးတွေကိုကျွန်တော်အသေးစိတ်လေးကလေ့လာလိုက်ရင်အဲ့ဒီအမှတ်ကလေးတွေကိုစိုင်းဆိုင်နဲ့မြင်းဖြောင်းရင်တစ်ချောင်းဖြစ်သွားတာအဆုံးမရှိအဲ့တော့ဒီရီးရဲ့နံပါတ်ကိုကျွန်တော်တို့ကရည်တွက်လို့မရဘူးလို့ဟာလဲဆိုတော့เนาะရီးရဲ့နံပါတ်တွေကအများကြီးပဲလေအပေါ်မှာဟိုနံပါတ်79အထိပေါ့เนาะအပေါ်ကကိန်းတွေအကုန်လုံးကျွန်တော်ရီးရဲ့နံပါတ်လို့ခေါ်တယ်နော်လုံးဝရည်တွက်လို့မရအောင်ဒီထက်ပိုပြီးနားလည်အောင်ပြောရရင်ဟောဒီနံပါတ်လိုင်းဆိုတော့ဒီကိန်းစင်မြင်းပေါ်ကိုနော်ပလုတ်လုတ်ချလိုက်မယ်ပလုတ်ချလိုက်မယ်နော်ကျွန်တော်တို့အဆက်ချလိုက်မယ်အဆက်ချတဲ့တန်ဖိုးတိုင်းတန်ဖိုးတိုင်းဟာဒါရီးရဲ့နံပါတ်ကိန်းစစ်တွေဖြစ်ပါတယ်နော်ဒီပေါ်မှာအဆက်ချတဲ့တန်ဖိုးတိုင်းတန်ဖိုးတိုင်းဟာဘာကြီးလဲဆိုတော့ကိန်းစစ်တွေပါဟုတ်ပြီနော်နားလည်မယ်ထင်တယ်ကဲနောက်တစ်ခုကကျွန်တော်တို့အခုလက်ရှိ grade 12မှာရင်းနှီးပြီးသား imaginary နံပါတ်ကိုကျောင်းသားတွေကကျွန်တော်တို့ grade 12မှာဆိုရင်အရင်က grade 11လောက်ထိကို real number ကိုကျွန်တော်လေ့လာခဲ့ဒီ grade 12ရောက်တော့ imaginary number တွေ complex number တွေကိုလေ့လာเนาะ imaginary number ဆိုတော့ဂိမ်းရောင်ပေါ့เนาะဂိမ်းရောင်ပြောတာဂိမ်းစစ် level ထဲမှာလုံးဝမရှိတော့တဲ့ကောင်ကိုပြောချင်တာသူ့အင်ဇမန်တွေနဲ့ဖော်ပြရရင် root ထဲမှာအနှုတ်ရှိတဲ့ကောင်နီးเนาะ square root negative 2 square root negative 3ပြန် pure imaginary unit i နဲ့ထည့်ပြောမှာဆိုရင် minus 2i လို့เนาะ1 over 3i ဒါတွေကိုကျွန်တော်တို့က imaginary number လို့ခေါ်တယ်ဂိမ်းရောင်တွေပေါ့เนาะတကယ်မရှိဘူးလောကမှာเนาะပြမလောကမှာတကယ်မရှိတဲ့အရာတွေเนาะစိတ်ကူးတက်တက်ပဲဖြစ်နေတဲ့ဟာเนาะအဲ့တော့ imaginary number လို့ခေါ်တယ်နောက်တစ်ခုက complex number complex number ဆိုတော့အဲ့ဒီအပေါ်ကဒီကျွန်တော်နံပါတ်18နဲ့နံပါတ်19ပေါ့เนาะဒီ real number နဲ့ imaginary number တနည်းအားဖြင့်ဟိုဒီစာစကားနဲ့ပြောရရင် imaginary part နဲ့ဟာဒီ sorry real part နဲ့ imaginary part နှစ်ခုကိုပေါင်းစည်းထားတဲ့ဂိမ်းအစုအဝေးတစ်ခုကျွန်တော် complex number လို့ခေါ်တာနော် complex number ဆိုတော့ကျွန်တော်ဂိမ်းထွေများပေါ့နော်ဂိမ်းထွေဆိုတာ real part နဲ့ imaginary part နှစ်ခုကိုပေါင်းထားတာပေါ့နော်ဒါ grade 12လေ့လာတဲ့လူတွေဆိုရင်ရင်းနှီးပြီးသားပါနော်ဘယ်ဟာဖြစ်မလဲဆိုတော့4 plus 2i ဒီလိုပါလေနော်ပြီးတော့ minus 3 minus 2i နော်အဆုံးအစရှိတာတွေကျွန်တော် complex number လို့ခေါ်တယ်နော် gain tree ပေါ့နော်ဒါက real part ဒါ imaginary part နော်အဲ့ဒီမှာ i နဲ့တွဲတဲ့ကောင်ကနော် image နော် imaginary နော် sorry i က imaginary unit i နဲ့တွဲတဲ့ကောင်ကကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ imaginary number ဖြစ်သွားတယ်နော်အဲ့တော့ 2i က imaginary number ပေါ့နော် 4 ကတော့ဒါဘာလဲဆိုတော့ 4 ကရှိရ real part ဆိုတော့ဒါ gain set gain set နဲ့အိုင်နဲ့တွဲတဲ့ကောင်နဲ့တွဲလိုက်တော့เนาะ 2i ရသွားတယ်အဲ့ 2i ကိုကျွန်တော်တို့က imaginary number လို့ခေါ်တယ်တစ်ခုလုံးကိုပေါင်းပြောရရင်ဒီ 4 + 2i တော့ -3 -2i တော့ဆိုတော့ complex number ကိုပြောခြင်းဖြစ်ပါတယ်เนาะအဲ့ဒီဗီဒီယိုကတော့ကျွန်တော်တို့ဒီလောက်ပါပဲအဲ့เนาะအဲ့တော့ကျွန်တော်ဗီဒီယိုမှာလည်းဒါလိုအပ်ချက်တွေရှိနိုင်ပါတယ်အဲ့တော့ဝေဖန်ထောက်ပြပေးလို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်